ကိုရောက်ပြီးတော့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 ကိုရောက်ပ
ဒီလိုပိတ်ဆို့တာကအားလုံးအတွက်ဆိုးတယ်လူတိုင်းသူတို့အတမွေးမှုတွေပျောက်ဆုံးသွားတယ်အိန္ဒိယဟာဘာရဲကြောင့်တိခိုက်ခံရတဲ့နိုင်ငံတွေထဲဂျာမနီနဲ့ပြင်သစ်ကိုကျော်ပြီးတင်းလာနေကအဆိုးဆုံးနံပါတ်9နေရာကိုခုံကျော်သွားပါတယ်အိန္ဒိယဟာယောဂဖြစ်ပွားသူ 3,000 ကျော်ထိတက်သွားခဲ့ပြီးငါးထောင်300ကျော်ထိတက်သွားခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်ကတော့ဘတ်စ်ကယထာလှေနဲ့လေယာဉ်ဝန်ဆောင်မှုတွေကိုတင်းလာနေကပြန်စခဲ့ပါတယ်။ကိုရိုနာဗိုင်းရပ်ကြောင့်ကန့်သတ်ချက်တွေကိုအခုလိုတဖြည်းဖြည်းဖြေလျှော့မှုဟာစီးပွားရေးပြန်ကောင်းလာဖို့မျှော်လင့်ချက်ဖြစ်ပြီးတန်းချီတဲ့လူတွေဟာအသက်မွေးဝမ်းကြောင်းမှုတွေပျောက်ဆုံးသွားခဲ့ရတာပါ။ကိုရိုနာဗိုင်း
ထားတဲ့နေရာတွေကနေ ဟီးသယ်ရီဟာသူတို့လုပ်ငန်းတွေပြန်လည်ပတ်တော့မှကြောင်းလာကြတာပါ။